ကျွန်တော်ဖန်နေအားလုံးပဲမင်္ဂလာပါအခုဒီနေ့ပြောချင်တဲ့အကြောင်းအရာကဆရာတို့လူတယောက်မှာမွေးပွားလာတဲ့ခါကျရင်ကျွန်တော်တို့ဘေးရင်ရပါတော့လူတယောက်မှာဘာတွေဆောင်တဲ့လဲဘာတွေရှောင်တဲ့လဲဘဝတိုးတက်ဖို့အတွက်နေထိုင်မှုပုံစံလေးတွေကံ့ညီမှုရှိမရှိဟောကြားပေးချင်တာပါအဲ့တော့အားလုံးပဲကျွန်တော်တို့မွေးပွားလာတဲ့ခါမှာမြန်မာလူကျွန်တော်တို့တိကျမှာပါတော့ကျွန်တော်တို့မြန်မာလူခုနှစ်တည်းလူတိုင်းကိုယ်စီတည်ကြပါပါအဲ့တော့အဓိကပြောချင်တာမြန်မာနှစ်တည်ဖို့တော့လိုတယ်ပေါ့နော်အဲ့တော့မြန်မာနှစ်ကိုကျွန်တော်တို့ခုနှစ်နဲ့စားပေးပါမြန်မာနှစ်ကိုဗာနဲ့စားရမလဲခုနှစ်နဲ့စားပြီးတော့အခုကျွန်တော်ပြောတော့နားထောင်အောင်အင်္ဂလိပ်လိုမွေးတဲ့နှစ်ကိုကျွန်တော်အနှစ်တရာပြက္ခဒိန်မှာရှာလိုက်ရှာလိုက်ရင်ကိုမြန်မာလူဗာနှစ်လဲဆိုတော့သိနိုင်မယ်အနှစ်တရာပြက္ခဒိန်မသိတဲ့လူတွေကတော့ကျွန်တော်တို့ခဏကျွန်တော်ပြောလို့Google Play Store မှာ download ရတယ် App ဆိုရင် App Store မှာ download ရတယ် download ဆွဲလိုက်ပါနှစ်တရာပြက်ကြိန်ထွက်လာပါလိမ့်မယ်ထွက်လာတဲ့ခါကျရင်ကိုယ့်ရဲ့မြန်မာခုနှစ်ကိုကြည့်ပါပြီးွားရင်အဲ့ဒီဟာအကုန်လုံးခုနှစ်နဲ့စားလိုက်ပါမြန်မာခုနှစ်သိတဲ့လူတွေခုနှစ်နဲ့စားတာလို့ပြောတာအဓိကမဟာဘုတ်ကိုအခြေခံပြီးပြောမှာမဟုတ်လို့အခုပြောမဲ့ဘေးရင်ပညာရက်ကမဟာဘုတ်ဘေးရင်ပညာရက်ကိုအခြေခံပြီးတော့လူတယောက်ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ပြောပြမှာမလို့ဒါကြောင့်မလို့ခုနှစ်နဲ့စားတာလားမဟာဘုတ်မှာခုနှစ်နဲ့စားပါတယ်သုံးနှစ်ဘုံနှိမ်မှာရှစ်နဲ့စားပါတယ်အဲ့တော့ကျွန်တော်တို့မြန်မာခုနှစ်မှာ1900မရှိဘူးလေမြန်မာခုနှစ်က1300စားမှာလေ1300 1300ကနေစားမှာလေဟုတ်ပြီနော်အဲ့တော့ရတာအကျဉ်းလေးကိုမှတ်ထားပါအခုကျွန်တော်စတင်ပြီးတော့သုံးကျင်းသမားတွေကျွန်တော်တို့အဲ့ဆိုသုံးကျင်းသမားတွေစားမယ်သုံးကျင်းသမားတွေရဲ့စိတ်နေစိတ်ထားကြောက်ကြက်ဖြစ်တတ်တယ်တုံးကျင်းသမားတွေကလေစိတ်အသက်ကြမြန်နေတုံးကျင်းသမားတွေကစိတ်တက်ပြီဆိုလို့ရှိရင်ဝုံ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 တက်တယ်ဒါပေမဲ့တုံးကျင်းသမားတွေစိတ်ကြပြီဆိုလို့ရှိရင်လုံးဝပက်လက်လန့်အောင်ဆိုတော့တုံးကျင်းသမားတွေကအထမြန်နေအကြမြန်နေစိတ် stable မဖြစ်ဘူးသူတို့ကပြီးတော့သူတို့စိတ်မှာတုံးကျင်းသမားတွေကအမြဲတမ်းစိတ်ကူးရင်နေတက်တယ်ဟိုဟာလိုလိုဒီဟာလိုလိုဒီဟာလိုလိုဟိုဟာလိုလိုတုံးကျင်းသမားတွေအမြဲတမ်းစိတ်မှာစိုက်ကူသဘောတရားတွေပေါ့နော်ဟိုဟာတွေးလိုက်ဒီဟာတွေးလိုက်ဆိုရင်ပူပန်မှုအားပြင်းတယ်တုံးကျင်းသမားတွေကနော်ဒါကလည်းလူတယောက်ရဲ့အကျင့်ပေါ်မှာလည်းမူတည်တာပေါ့ကျွန်တော်ပြောတာတချို့လူတွေကဆိုရင်ပူပန်မှုတိတ်ပြီးတော့မထားတတ်တဲ့လူတွေတော့ကတော့ဟိုနည်းနည်းပါးပါးရှိမယ်ဆိုရင်ပူပန်မှုထားတတ်တဲ့လူတွေကတုံးကျင်းသမားတွေကပုံများမယ်အဲ့တော့တုံးကျင်းသမားတွေကဆိုရင်ပူပန်မှုအားများတယ်ပြီးတော့တုံးကျင်းသမားတွေရဲ့အားနည်းချက်ကဘာလဲဆိုစကားမပြောရင်မပြောဘူးပြောပြီဆိုရင်တစ်ဖက်သားကိုအားမနာတော့ဘူးဆွတ်လွတ်တော့တာပဲတစ်ဖက်သားသူ့ဟာသူဘလို့ထင်ထင်တုံးကျင်းသမားတွေကဂရုမစိုက်ဘူးသူတို့စိတ်ဆိုးလာပြီသူတို့နည်းနည်းအခဲမကြေတော့ဘူးဆိုတုံးကျင်းသမားတွေကနတ်တော့လွတ်တာဒါပေမဲ့သူတို့ပြောပြီးပြီးသွားတာပဲဒါပေမဲ့သူတို့ပြောလိုက်တဲ့ဇာတ်ကားတွေကိုတစ်ဖက်မှာသူတို့နာကြီးပြီးတော့မဖြစ်လဲဆိုတော့စိတ်ဆိုးတာတွေရံဖြစ်တာတွေဇာတ်ကားများတာတွေတုံးကျင်းသမားတွေဖြစ်ရတယ်ဒါကြောင့်တုံးကျင်းသမားတွေကပတ်ဝန်းကျင်နဲ့နေထိုင်တဲ့အခါမှာကျွန်တော်ပတ်ဝန်းကျင်နဲ့တင့်မြတ်မှုအားနေတယ်တုံးကျင်းသမားတွေနော်တုံးကျင်းသမားတွေကျွန်တော်တို့ပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့အားနေတယ်ပတ်ဝန်းကျင်မိတ်ဆွေပေါင်းသင်းနေတဲ့အခါမှာတုံးကျင်းသမားကကိုယ့်ကိုကောင်းတယ်လို့လို့နဲ့နေပေမဲ့တစ်ချိန်ချိန်မှာကိုယ့်ကိုရုပ်တဲ့လူတွေနဲ့အမြဲတမ်းတွေ့ရတတ်တယ်အဲ့ဒါဘာကိုအခြေခံထားလဲဆိုခဏပြောကိုယ်စကားပြောတဲ့အခါမှာမစင်စားမစင်ချိန်ပဲနဲ့ပြောလိုက်တဲ့စကားတွေချက်တုံးကျင်းသမားတွေရဲ့အားနည်းချက်လို့ဖြစ်တတ်တယ်ကိုယ့်ဘက်ကဘလောက်ပဲကောင်းကောင်းကိုယ့်ရဲ့စကားကြောင့်မိတ်ဆွေရနေရန်သူဖြစ်ပြောင်းလဲသွားတဲ့လူတွေဖြစ်တတ်တယ်အဲ့ဒါတုံးကျင်းသမားတွေအဓိကမှားချင်တာကတော့စကားထိမ့်ပါဟိုပြောတော့မယ်ဆိုရင်စဉ်းစားပါစဉ်းစားပြီးတော့မှပြောပါဒါကလည်းကြင့်ယူမှရပါပါတော့ငငယ်လေးကလေးကဖြစ်လာတယ်ဆိုတော့ကြင့်ဖို့တော့ခက်ခဲနေမယ်နောက်ကတုံးကျင်းသမားတွေခဏကကျွန်တော်ပြောလို့စိတ်အသက်ကြမြန်တာလေးညီနေလေးလျှော့ပါတုံးကျင်းသမားတွေနော်စိတ်အသက်ကြမြန်တာလေးညီနေလေးလျှော့ပါစိတ်ဆင်းရဲစရာရှိလာပြီဆိုလို့ချင်းအဲ့ဒါကိုပဲထပ်ပြန်တယ်လေတွေးပြီးစိတ်ဆင်းနေရဲနေတာမျိုးပြီးတော့စိတ်တစ်ခုခုလှုပ်တော့မယ်ဆိုရင်ဘာလို့မှသားမရစီးမရလှုပ်ချင်တာဆွလှုပ်တာမျိုးအဲ့တော့တုံးကျင်းသမားတွေကအဲ့ဒါတွေကဘဝမှာကိုယ့်အတွက်ထိကိုက်နေနာစရာလေးတွေဖြစ်လာနိုင်တယ်တုံးကျင်းသမားတွေနော်တဘောပေါ်လာမသိဘူးကျွန်တော်ပြောပြပြီးတော့စကားလေးညီနေလေးထိန်နောက်ကတုံးကျင်းသမားမိန်းကလေးတွေမိမလေးတွေဖြစ်ဖြစ်ယောက်ျားလေးတွေပဲဖြစ်ဖြစ်အိမ်တော်ကြီးနဲ့ပတ်သက်ပြီးနည်းနည်းလေးတခြားသူတွေတက်အိမ်တော်ကြီးကံကောင်းမှုအားနဲ့တက်တယ်ပြောမယ်ဆိုလင်ကျူမရကျူမကောင်းတဲ့အခါကျတော့ကိုယ်ပြုတ်လိုက်တဲ့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကိုယ့်ရဲ့အိမ်တော်ဘက်ပေါ့နော်အပေါ်မှာစိတ်ညစ်ရတာကြီးစိတ်ရှုပ်ရတာကြီးဖြစ်တတ်တယ်အဲ့ဒါတုံးကျင်းသမားတွေကအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့နည်းနည်းလေးအားနဲ့တယ်အကုန်လုံးတော့မဆိုလိုဘူးနော်တုံးကျင်းသမားအကုန်လုံးတော့မဆိုလိုဘူးဒါပေမဲ့တော်တော်များများအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲရတာအိမ်တော်ကြီးအဆင်မပြေမှုတွေဖြစ်တာတွေတုံးကျင်းသမားတွေကြုံတွေ့ရတတ်တယ်။
ဒါမှမဟုတ်လို့ရှိရင်ကျွန်တော်အိမ်အောင်နှစ်ဆက်ဖြစ်တာပေါ့ဖမအိမ်အောင်နဲ့ကွဲပြီးဒုတိယအိမ်အောင်နဲ့မှမြဲတာမျိုးတုံးချင်းသွားတွေမှာတော့တွေ့ရတယ်ဒါတော့စီးပွားရေးနဲ့တော့မတက်ဆိုင်ဘူးလူမှုရေးနဲ့လည်းမတက်ဆိုင်ဘူးဒါပေမဲ့ကြုံကြိုက်ခဲ့လို့ထက်ပြောလိုက်တဲ့ပုံစံမျိုးပါတုံးချင်းသွားတွေကပြီးရင်ကျွန်တော်တို့ငွေကြေးကိစ္စနဲ့ပတ်သက်ပြီးငွေရှာဖို့ရှာလန်းနေတုံးချင်းသွားတွေကောင်းကောင်းသိတယ်တုံးချင်းသမားတွေကောင်းကောင်းသိတယ်ဆိုတော့ငွေဘယ်လိုရှာရမလဲဘယ်လိုလုပ်ရမလဲဆိုတော့သူတို့သိတယ်သူတို့မှာအကြံဉာဏ်ကောင်းနေရှိတယ်ငွေရှာနိုင်တဲ့သူတို့မှာစိတ်ကူးကောင်းနေရှိတယ်တို့တော့သူတို့ရဲ့စိတ်မတည်ငြိမ်မှုကြောင့်အဲ့ဒီအလုပ်တစ်ခုကိုသူတို့ဆုံးနိုင်မလုပ်နိုင်ကြဘူးတခုခုသူတို့သူတို့ဖိအားပေးလိုက်ရင်တုံးချင်းသမားတွေကမရတော့ဘူးအဲ့တော့တုံးချင်းသမားကိုပတ်ချင်ညံများစိတ်ဖိစီးမှုပေးတုံးချင်းသမားတွေကိုကျွန်တော်တို့ကြည့်လို့မရဘူးကိုယ်တငယ်ချင်းပေါင်းတင်ထဲမှာတုံးချင်းသမားရှိနေပြီကြည့်လို့မရတော့ဘူးဆိုတော့အဲ့တုံးချင်းသမားတွေကိုစိတ်ဖိစီးမှု pressure တွေများများပေးအဲ့ pressure တွေအများကြီးရရင်တုံးချင်းသမားတွေကသူတို့ light မှာလုံးဝ down အောင်ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်တဘောပေါက်လားမသိဘူးဒါသူများကိုရုပ်ဖို့အတွက်ပြောတာမဟုတ်တော့ဥပမာပြောတာကျွန်တော်တုံးချင်းသမားတွေ pressure တိတ်မယူပါနဲ့เนาะဖိအားပေါ့ဖိအားတိတ်မယူနဲ့ဟုတ်ပြီเนาะအဲ့ဒါဘဝမှာပျော်ပျော်ရွှင်ရွှင်နေနိုင်ဖို့အတွက်လိုအပ်တယ်ပြီးတော့တွေးပြီဆိုရင်တုံးချင်းသမားတွေကအဲ့ဒီဟာတစ်ခုဆိုအဲ့တစ်ခုပဲတွေးနေတော့တာစိတ်ဆင်းရဲစရာပဲဖြစ်ဖြစ်စိတ်ချမ်းသာစရာပဲဖြစ်ဖြစ်အဲ့ဒါတွေပဲတွေးနေတဲ့ခါကျတော့စိတ်ဆင်းရဲမှုတွေအဲ့ဒါပဲလုံးဆိုတော့လုတ်ချင်တဲ့အလုတ်ကိုမလုတ်ရပဲနဲ့ဒါရင်နဲ့တင်ဆိုးဆိုးရဘူးဆိုးရင်ပူပန်နေတာနဲ့တင်အချိန်ကုန်သွားတယ်သိတယ်မလားအလုတ်တခုလုတ်တော့မယ်ဆိုလို့ရှိရင်တခါလေကျရင်လက်ဦးမှုရဖို့အတွက်လိုတယ်ခွားခနဲ့ခွားခနဲ့ထလုတ်ရမယ်လုတ်တယ်သုံးချင်းသမားတွေအထအရန်နှေးတယ်တခုလုတ်ပြီဆိုသုံးချင်းသမားတွေအထနှေးတယ်ဟဲ့အထမြန်ပြီဆိုရင်လည်းဘာမှမစင်စားတော့ဘူးအထမြန်ပြီဆိုအထနှေးတယ်လို့ပြောရအောင်နော်မြန်ပြီဆိုရင်လည်းသူများတဲ့ပုံမြန်တယ်ဘာမှမစင်စားဘူးဘာမှမတွေးတော့ဘူးရှုံးချင်ရှုံးမရှုံးချင်နေအဲ့ဒီလူကကောင်းလားဆိုးလားဘာမှမတွေးတော့ဘူးအကုန်လုံးလှုပ်ချင်တာဆွတ်လို့ပြစ်တော့တာပဲနောက်တစ်ချက်ကတုံးချင်းသမားတွေသတိထားရမှာလေကို့နီးနားမှာလေကို့ကိုတတ်ဖို့အတွက်စောင့်နေတဲ့လူတွေ ready ရှိနေတယ်ဆိုတော့တုံးချင်းသမားတွေမမေ့နဲ့တော့ကို့နောက်ကျောကိုဓာတ်နဲ့ထိုးဖို့အတွက်နော်ဓာတ်နဲ့ထိုးဖို့အတွက်ကျွန်တော်တို့စောင့်နေတဲ့လူတွေတပုံကြီးရှိတယ်တုံးချင်းသမားတွေအဲ့ဒါလေးနည်းနည်းလေးခရူးဆိုင်ပါအရန်ယုံကြည်ပါတယ်အရန်စိတ်ချရပါတယ်ကို့လူယုံလူရင်းမှာငါနဲ့အရန်ခင်ပါတယ်ဆိုတဲ့လူတွေကိုလည်းသွားပြီးတော့ကို့ရဲ့အသွင်ရေး privacy တွေသွားပြောမနေနဲ့ဘူးเนาะတခါလေရန်သူကိုသွားပြီးတရင်ပေးလို့ဖြစ်တတ်တယ်သဘောပေါက်လားမသိနော်ဆရာပြောပြတာအဲ့တော့တုံးချင်းသမားတွေဘဝမှာအောင်မြင်ခြင်းခဏကျွန်တော်ပြောတဲ့အချက်တွေကိုထိမ့်ဖို့အတွက်တော့လိုအပ်တယ်เนาะထိမ့်ဖို့အတွက်လိုအပ်တယ်နောက်ချက်ကတုံးချင်းသမားတွေရဲ့အားနည်းချက်တစ်ခုရှိတယ်အဲ့အားနည်းချက်ကဘာလဲလို့ပြောမယ်ဆိုလို့ရှိလို့ရှိရင်လုပ်ငန်းလုပ်တဲ့အခါမှာလုပ်ငန်းလောဘကြီးတယ်လုပ်ငန်းလောဘကြီးတဲ့အတွက်ကြောင့်မလို့ငကိုကလေးကမှစိတ်ခံစားချက်ကတစ်ခုဆိုတစ်ခုတွေးနေတဲ့လူတွေဟာစိတ်ခံစားချက်အလုပ်လောဘများတဲ့အခါကျတော့ကျွန်တော်တို့စိုးရိမ်ပူပန်မှုများပြီပေါ့လောဘကြီးရင်နောက်ကသူ့အတူလိုက်လာမှာပဲအဲ့ခါကျရင်အဲ့ဒီအလုပ်မှာဖြူပြဲဒါကြောင့်မလို့ကျွန်တော်ပြောချင်တာလုပ်ငန်းလောဘမကြီးနဲ့ဖြည်းဖြည်းပုံမှန်လုပ်စိတ်နေစိတ်ထားလေးကိုပုံမှန်လေးပဲသွားတော့ပိုကောင်းလိမ့်မယ်အားလုံးပဲဒီနေရာနေစဉ်နှုတ်ခွန်းဆက်တာလေကျွန်တော်လည်းလောက်ချာရှိတဲ့အလုပ်တွေအများကြီးရှိသေးတဲ့အတွက်ကြောင့်ဒီနေရာနေစဉ်နှုတ်ခွန်းဆက်တာခွင့်ပြုပါ